ဆင်းရဲတဲ့မိသားစုစာဝတ်နေရေးကိုပံ့ပိုးနိုင်မှုလုံးလုံးနေရတဲ့ကလေးအလုပ်သမားပြဿနာကိုဖြေရှင်းရမယ်အရေးဟာအန်အေဒီအစိုးရအသစ်အတွက်ကြီးမားတဲ့စိန်ခေါ်မှုတစ်ခုဖြစ်နေပါတယ်ဒီသတင်းကိုဒေါက်ခင်ယူပါကပေးပို့ထားပါတယ်ခင်ဗျာ ကလေးလူသမားတွေဟာသူတို့ရဲ့ဆင်းရဲတဲ့မိသားစုဘဝစာဝတ်နေရေးဖြေရှင်းထောက်ပံ့နိုင်မှုအတွက်ကျောင်းနေအရွယ်မှာအလုပ်လုပ်ကြနေကြတာပါကလေးလူသမားများစုဟာခြေရွာတွေမြို့ဆွေတွေမှာနေထိုင်ကြပြီးစားတောက်ဆိုင်ဆက်ယုံလေဆိတ်ဈေးတွေနဲ့ဆောက်လုပ်ရေးလုပ်ငန်းခွင်တွေမှာမိဘတွေနဲ့အတူအလုပ်လုပ်ကြတာဝင်ငွေရဖို့ကြိုးပမ်းနေကြတာပါအရင်လိုသင်တာတော့ခုနကကျွန်တော်ပြောသလိုအဲ့အတိုင်းထ
ကျောင်းနေရာမှာအစားလုပ်ငန်းခွင်နေတဲ့မှာလုပ်ကင်နေကြရတယ်လို့ပြီးခဲ့တဲ့လကထုတ်ပြန်တဲ့တကောင်စင်းအချက်လက်တွေကဆိုပါတယ်မိခင်နဲ့အတူကလေးတယောက်လုပ်ရင်နေရာပေါင်းဝင်ငွေဟာတရက်ကိုကျပ်တန်းဝင်ကျပ်လောက်အထိအမြင့်ဆုံးရရှိကြပါတယ်2018ခုနှစ်မြန်မာနိုင်ငံစီးပွားရေးလမ်းဖွင့်လိုက်ချိန်ကစလို့လုံသားလိုအပ်ချက်ကလည်းရှိနေပါတယ်ဒါကြောင့်အခုဆိုရတဲ့လက်ထက်မှာကလေးလုံသမားတွေရဲ့
ဟုတ်ကဲ့ပါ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 ဟ
lục sang bê bô nè. Bị đa dụ xe mua đi gà đi lộ mẹ ảnh cú nhì bê bô lô ạ đê lô bê bô sô gê bà rê. Chào mạng khi bà bà xin.